မန်စီးတီးတောင်မဝယ်နိုင်တော့တဲ့အန်ဒါဆန်ရဲ့အပြောင်းအရွှေ့ညီကိုရီးယားလုံးပဲမင်္ဂလာပါဗျာ United ဇုံကနေပြန်လည်ကြိုဆိုလိုက်ပါတယ်နောက်ဆုံးရသတင်းတွေရတော့ Nottingham Forest အသင်းဟာသူတို့ရဲ့အဓိကကွင်းလယ်လူအန်ဒါဆန်အတွက်ပြောင်းရွှေ့ကြေးကိုပေါင်တန်း120အထိအမြင့်ဆုံးသတ်မှတ်လိုက်ပြီလို့သိရပါတယ်ဗျဒီလိုကြီးမားလုံးတဲ့ဈေးနှုန်းဟာငွေကြေးသုံးစွဲနိုင်မှုအယမ်းမြင့်မားပါတယ်ဆိုတဲ့မန်စီးတီးအသင်းအတွက်တောင်မှတော်တော်လေးတွန်းဆုတ်သွားစေမယ်အတားအဆီးတစ်ခုဖြစ်သွားခဲ့ပါတယ်ကစားသမားကိုယ်တိုင်ကလည်းလက်တလောပြောင်းရွှေ့ကိစ္စတွေကိုခဏမေ့ထားပြီးတော့အင်္ဂလန်အသင်းနဲ့အတူကမ္ဘာဖလားပြိုင်ပွဲအတွက်အပြည့်အဝအာရုံစိုက်နေတာပါကျွန်တော်တို့အသင်းဘက်ကစဉ်းစားကြည့်လို့ရှိရင်မန်စီးတီးတောင်မပေးနိုင်တဲ့ဈေးကို United ကပေးနိုင်ပါမလားလို့တွေးစရာရှိပေမဲ့လေတကယ်တမ်းလက်တွေ့အခြေအနေမှာတော့ဒီအခြေအနေတွေဟာ United အတွက်အကောင်းဆုံးသတင်းတစ်ပုဒ်ပါပဲအကြောင်းကတော့မန်စီးတီးအနေနဲ့ကမ္ဘာဖလားမတိုင်ခင်ဒီအပြောင်းအရွှေ့ကိုအမြန်ဆုံးအပြီးတက်နိုင်တော့မှာမဟုတ်လို့ပါပဲအီတာဆန်ရဲ့အပြောင်းအရွှေ့ကကမ္ဘာဖလားအပြီးအထိကြန့်ကြာသွားလေလေ United အတွက်အခွင့်အရေးပိုးများလေလေဖြစ်ပါတယ်ဘာကြောင့်လဲမေးလို့ရှိရင်ကမ္ဘာဖလားပြိုင်ပွဲကျင်းပနေတဲ့အချိန်အတွင်းမှာမန်စီးတီးအသင်းရင်ဆိုင်နေရတဲ့ဘန်နာရေးစီးပြင်းချိုးဖောက်မှု115ဆွဲချက်တွေနဲ့ပတ်သက်ပြီးတော့အပြောင်းအလဲတစ်ခုပေါ်ထွက်လာနိုင်ခြေကလည်းရှိနေပါတယ်ဗျဒီလိုသာဖြစ်လာခဲ့လို့ရှိရင်တော့မန်စီးတီးကိုပြောင်းဖို့စိတ်ကူးနေတဲ့အန်ဒါဆန်ရဲ့ဆုံးဖြတ်ချက်ချက်ချင်းပြောင်းလဲနိုင်ပါတယ် United ရဲ့ကွင်းလယ်တိစောက်မှု Master Plan မှာအီဒါဆန်ကိုပထမဦးစားပေးအဖြစ်နဲ့ပြီးပြအောင်လှုပ်ဆောင်ပြီးလို့ရှိရင်ဖာနန်ဒက်ဒါမှမဟုတ်လို့ရှိရင်စကော့တို့ထဲကနေပြီးတော့တဦးကိုဒုတိယမြောက်ခေါ်ယူသွားမှာပါအဲ့ဒီနောက်မှာအရေးကြီးဆုံးအထူးအပြောင်းအရွှေ့အဖြစ်နဲ့အန်ဒါဆန်ဒါမှမဟုတ်လို့ရှိရင်တိုနာလီတို့တွေကတယောက်ယောက်ကိုကမ္ဘာဖလားအပြီးမှာအေးစစ်စစ်စူးစမ်းသွားမဲ့သဘောမှာရှိနေပါတယ်ဒါကြောင့်အန်ဒါဆန်ရဲ့အပြောင်းအရွှေ့ဆုံးဖြတ်ချက်ဟာကမ္ဘာဖလားအပြီးအထိနောက်ဆုတ်သွားခြင်းက United ရဲ့ဈေးကွက်အဖြူဟာအတွက်တကယ်ကိုအထောက်အကူဖြစ်စေမယ့်အနေအထားမျိုးဖန်တီးပေးလိုက်တာပဲဖြစ်ပါတယ်ဒီကိုတို့ရောအန်ဒါဆန်ရဲ့အပြောင်းအရွှေ့ကြန့်ကြာသွားတာက United အတွက်တကယ်ကိုအခွင့်အရေးဖြစ်လာနိုင်မယ်လို့ထင်လားကွန်မန့်မှာဝင်ရောက်ဆွေးနွေးပေးကြပါအောင်ဗျာ